အာဆီယံဒေသတွေမှာလူမျိုးဘာသာမခွဲခြားဘဲနဲ့တပြေးညီဖွံ့ဖြိုးတိုးတက်ရေးအပအဝင်ဒေသရင်းကိစ္စရပ်တွေကိုအာဆီယံမီဒီယာဖိုရမ်မှာဆွံ့နှွေးခဲ့ကြပြီးတော့ဒေသရင်းကမီဒီယာ23ခုတက်ရောက်ခဲ့ပါတယ်။အာဆီယံမီဒီယာဖိုရမ် The First ASEAN Media Forum AMF ကိုဩဂုတ်လ4ရက်နေ့ကဖိလစ်ပိုင်နိုင်ငံမနီလာမြို့ကဆိုဖီတဲဟိုတယ်မှာပြုလုပ်ခဲ့တာပါ။အာဆီယံနှစ်90ပြည့်ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပြုလုပ်ခဲ့တာဖြစ်ပြီးတော့အာဆီယံနောက်နှစ်90ကိစ္စတွေအပါအဝင်ဒေသရင်းကိစ္စရပ်တွေဖြစ်တဲ့တောင်တရုတ်ပင်လယ်အရေး၊ဘရူနိုင်းနဲ့ဆက်ဆံရေး၊ဒေသရင်းပြည်သူတွေတပြေးညီဖွံ့ဖြိုးတိုးတက်ရေးအပါအဝင်ဘာသာအားလုံးဒန်းလူကြီးများရေးကိစ္စတွေကိုဆွေးနွေးခဲ့ကြတာပါ။တက်ရောက်လာခဲ့တဲ့အရှေ့တောင်အာရှနိုင်ငံတွေကစီနီယာအက်ဒီတာတွေ၊အက်ဒီတာချုပ်တွေကမေးမြန်းဆွေးနွေးခဲ့ကြပြီးတော့ထိုင်းနိုင်ငံနိုင်ငံသားရေးဝန်ကြီးဟောင်းဒေါက်တာဆူရင်ပစ်စရင်ကပြန်လည်ဆွေးနွေးခဲ့ပါတယ်။ဒါပြင်အာဆီယံဒေသတွေမှာ ISIS တွေရဲ့ထိုးပေါက်ဝင်ရောက်မှုတွေကိုလည်းဆောင်ရွက်ရမယ့်ကိစ္စတွေနဲ့ရွှေ့ပြောင်းလုပ်သားတွေကိစ္စ၊နိုင်ငံဖြတ်ကျော်ခိုးဝင်သူတွေကိစ္စ၊မူရစ်ဆေးဝါးကိစ္စရပ်တွေပါဝင်အခြားကိစ္စရပ်တွေကိုလည်းမီဒီယာဖိုရမ်မှာဆွေးနွေးခဲ့ကြပါတယ်။